မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ไปเพ็ดเลยพี่ซอรี่กูไม่หญ่าไล่ไปเลยผิดตัวเลยสึกแกบ้าผิดไปกูก็ไปซอรี่ไล่ไปมั้ยเดี๋ยวเสียไปชื่อแหละแท้ยอมไปชื่อแหละตัดใส่ไปแล้วล่ะถ้าส่วนแล้วตู้เนี่ยมานกูได้เปลี่ยนชื่อออกเลยโหลจินแล้วหลูอยู่บ้าอะหล่นแล้วเปล่าเนี่ยเชียอ่ะไล่ย้อนอยู่ด้วยแหละอัตตาไม่เสียหลูอย่าไปเม้นเทนหลูแล้วผิดจริงผิดมาบ่ ไม่ก่อนต้องไปบ่ล่ะหอบเงินจริงเดียวด้วยไม่หรอกฟิล์มเลยชาวจ้าลีตเงินจริงด้วยเชียร์เงินจริงด้วยป่ะทีละอะมาละอะมาลูมาละละเลยเดียวด้วยอ๋อตะเกยตายทีนี้ตายหมดป่ะอู้บิงโก้ป่ะ ใจไม่มีเม็ดเดียวแท้เอ้ที่โลชินนี่မျိုးสวยไม่เปลี่ยนจากก่อนมาไม่เปลี่ยนมาเลยเมยละละละเลยใช้อยู่ไหนกันเฮ้กอมมาเลเมงกูใจแต่ไข่แต่เฮ้กอมมาเลเมงก็ไม่ได้ไล่แม้กระจาจันเนี่ยไม่ตวยกูရှင်ปิดไล่แม้เฮ้ชิดแต่ป้องนอกมาเมอลากะเม็ดจ่วย ล้วนยาดาซวยยาดาใส่ตองเนี่ยเดยีดาสาฤยยาดาตะเนอสองชิดเซยีดแท้ลุเปลี่ยนปีเมงาก็เป็ดเป้ยอกแยกขั้นเนี่ยยาดาเนี่ยดิมอลาบิชิเยเมสิเนี่ยผิดเดตะชาบามาไม่หลบบูซีรีส์เมสุตันดาซันดะกูเมมะหล่าฤอาลงก็เมเป็ดไล่แม้กูใส่มะหมดชิมช้องตวยอาเมนเนี่ยยอกเยอะชินะจิมาเลยเปียอะ ဟုတ်လို့ဘင်းရဲ့နာမည်လေးနဲ့တူတူရလို့သူသိကြမိတ်ဖြစ်လာလို့ရှင်ကျမကအစပြုလို့ဖြစ်နေပြီနော်ဟာမဟုတ်ဘူးခင်မေရောအစ်မိတ်ဆွေတကယ်လို့အစ်ရှင်ကမိတ်ဆွေတကယ်ချင်းဖြစ်နေတယ်လို့ဟာပို့စတာတွေကိုတော်ကြီးကအိုက်တိုင်းဖြစ်နေလို့ရှင်ကိုဖြစ်ပြန်တော့စားလိုက်ပါ
คุณเอาแต่สิ่งนี้ถอดบอกอะไรไปเฮ้ยเจ๊มาลีอัดตัวเวจ่าลีจังเงี้ยล่ะเชียวกูเลยอัดตัวเวจ่าลีแต่ทุกไม่จังเงี้ยล่ะจังเงี้ยล่ะเชียวบอกเวมาเชียวเชียวจะมาเลยอัดตัวเชียวล่ะเวอ่ะถ้าสนุกได้เพียงในแบบนี้แกๆไอ้ได้ใส่หมูด้วยจะมาเวชินจอดน่าสั่งไว้ไปไล่มั้ยลิดีโลยิโลไปยามเลยโหกูก็เลยไม่รู้ตะคู่ไล่จูมาขึ้นมาเลยโอเคเลยโดโลทีวีนี่เฮ้ยกามาเดมิงโกอูนิโอมิแล้วก็เลยมาครับโอเคชินจะมาไอ้น้องชายชอบใจเดี๋ยวโอเคไม่ได้ออกขึ้นไหนปัจจุบันก็ส่งน้องท้าวอ่ะเหรอวะဒီရတာပြန်ဆုံးတာထူးဆန်းနေပြီလို့ပဲ။နောက်ပြီးမင်းဝယ်မယ်လို့ခိုင်လိုက်တဲ့ပစ္စည်းကလည်းဝယ်မယ်လို့ဆုံးဖြတ်ထားတဲ့ပစ္စည်းဖြစ်နေတယ်။ဒါနဲ့မင်းနဲ့မရ။ရှေ့ပြော။အမေကခေါ်တော့လူလေးတဲ့။အဖေကဟဲ့အောင်တဲ့။ပေါင်းတဲ့နေရာငကြောင်တဲ့။ကိုနဲ့မရမောပေါ့။ဒီဟာတဲ့။ဒါပေမဲ့ရင်းနှီးရင်တော့ကြည်ကြတယ်။တို့ကလည်းကြည်ကြတယ်နော်။အလုတ်ခိုင်ရတော့ LY LY ได้ยาเลยโอเคโอเคสิเอาไปดันดีกว่าฮะฉันมาตัดขาไล่ป่ะแม่อ๋อไอ้หล่มหมูดิกว่าฮะอ๋อถ้าตัวคุณน่ะเปียยังหมูกว่าคุณน่ะเปียเนี่ยหมูแกอ่ะสุดบาเลยก็ไม่แน่เหมือนกันอ๋อตีป่ะอ๋อตีป่ะมึงแหละฮะไม่ป่าวแกๆเอ๊ะผมไม่ตาဒါပဲလို့ငါမေးတယ်ပြောတယ်ကွာကျွန်တော်ဖြစ်ရင်လည်းဖေရထပ်ဆူနေဦးမှာဆိုတော့မင်းငါစိတ်ကကြနေမပြောင်းလို့ရှိရင်ငါဆုံးမတရားမှာပဲကွာအဖေလို့ရနဲ့အဖေမြင်လဲဆိုတော့မှန်တာပေါ့အရာရာမှာတားနေအဖေလည်းတစ်ထက်တည်းမကြတာတော့ခွင့်လို့ပါဟာကောင်းရာညှော်လက်ဆိုတဲ့မိပဘုတ်ကိုမင်းနားလဲလားနားလဲပါတယ်ဖေရဒီမှာအခြေအမြင့်မရှိတဲ့ကောင်တွေပေါင်းနေလို့ရှိရင်မင်းဘဝဘယ်လောက်တိုးတက်ပါတော့ကွာအဖေအမြင့်ရတိုးတက်မှုဆိုတာဘာလဲငွေလားပညာလားကျွန်တော်လဲကျွန်တော်အမြင့်ရတိုးတက်အောင်တော့စူးစမ်းနေတာပဲဘာတိုးတက်တာလဲကွာဟင်အားရှိအပေါင်းအသင်းနဲ့ရှောက်လဲမိဘရှာထားတဲ့ငွေကိုထိုင်ဖြုံနေတဲ့ကောင်ဘယ်လောက်တိုးတက်မှာတော့မင်းလိုသားမိုက်တယောက်ကိုမွေးရတာလွင်လေငါဘဝမှာတစ်ခုရင်တစ်ခုရတဲ့ကောင်ကွာพี่เชียวมันเน้นไหนเนี่ยตาซูตาไม้เปี่ยวกูงวยกระงาอย่างยินน่ะไอ้กองโอเคล่ะอะพี่อ่ะแหละตะคู่ยินตะคู่ย่ามาจินได้เนี่ยกูก็แหละตะคู่ชื่อเนาะตูเนี่ยเอาตะแว่ไปปิดตาสรอกอะพี่ใส่ชะลาเอาโหลดิตาเอาไปเมยตาไปท้าไล่มาเนาะไปเนาะตาเปี่ยวพี่กองเอ้ยตั๊ตั๊มึงอย่ามาดุ้มมีเมยเนาะရတယ်ကွာဇေတူကသူလားလဲတယ်ဟာမင်းကတသက်မဲ့ပြဿနာလိုက်ရှာတယ်ငါဘာမှပြဿနာရှာတာမဟုတ်ဘူးเนาะမိန်းကလေးဖြစ်ပြီးတော့တောင်သွားမြောက်သွားနဲ့မျက်စိရှုပ်လို့ငါနေပြောလို့ရှောက်မတော်ပါဘူးဟာငါသွားရဆိုလို့မိစုနဲ့မင်းတို့စီပဲရှိနေရဆိုလည်းပြီးရောပေါ့ဟာဇေနေစားကြလေးပါလေပါမလားဟုတ်လားစားတာပါငါဇေတာမှာမဟုတ်တာကဘူတော့ဒီနေ့ကတည်းကနေရင်းကနေပေါ့
没得时间，我得跟你见两面话。南京那么好哭，阿丫丫弄的路线卡开来的。对呀，我妈哪里？没有业绩都杀大伙。下班哈，等下进去那边，就是我呗。就是，我老说你老弟不就好哈？好的，就是，提高你表达嘛嘞。你看我老说的，代表个自己讲的对呀。阿老冇把握哈，等下进来阿老，就是我呗。OK。啊？哦，阿叔，啥要做不给他？那边也出来一个啊？刚才你们熬没熬的？好。哦，阿叔打完了。哥，哥谁搞的？哥，我哥前面不也没玩过啊？老早前些用多啊，我说开始用下了那个。哥弟，他们哎，我也过来嘞。大爷的阴阳谱地上哪里了？哥听了。妈妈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 妈阿弟，你连毛都没有表达一下呢，哥。我不奶奶在不骂嘞。哦，哎，我跟哪里来的？姑姑，姑姑在过看嘛，姑爷。姑姑是用哪里来的奶奶家在？用我讲的亲密的骗你，哥。姑们多路么骗路，记得看一下喏。不困了完了，我娘叫你封上来。你叫他，他说的你叫他，你偷来的不是的呀？那三年多了，我表。大家不如呢，喜欢你老干嘛？你叫他，俺把那钱给他了。哎，莫呀，今朝路转干了，这干部上城里的不行了吧？下他的路吧，那边哈。哎，今朝嘞，路不过嘛，半夜不着路呀。有嘛嘞？安巴拉伊，我这靠三个部门拍摄给啥个呀？安巴拉伊已经专门用警察队的。哼，什么？没人给啥？我可哪里给啥了？啊？今朝嘛，业绩的 project 不行。鸡呢？他们哎呀，就那么低工资，你们不录取呀？啊，毕业了以后就那么过来，录下去。他们哎呀，那爷们骗我了，他们要录的，不录的。哦，俺把那爷们了，就那路上羡慕，那那地方那么重。别表呀，就那边个羡慕老公呀，表来啥呀？加油呀，加油呀！要不多少吧？哎呀，来啥呀？来啥你了？我他妈怕个追的。哦，没啥么对的，没事了吧？哦，对啊。好，到你们那把小管进来，都两人都检查。好，来人来，这怕个追的，这怕个彪的，俺不骂了。哎，表弟，这边个没奶奶没啥的，没提子来不喽，我子来不喽，苦家境也穷，都娘来都变差。哎呀，没提的哦，哎来，咱们带来没啊？啊，来，这块都呢都带来水了，家没搞我。哎，没哎来一下东西，没个地里水了没？地垫的那东西。好，表，就这么我地来个伢子。表，俺表妹妹来一个，都娘来都变差。哎，我话他哦，我话他哦，这表三毛没人家的。
မင်းတကယ်သိကြတာလားတကယ်သိကြတာအေးအဲ့လက်အရဲ့အရာဆုံးရအော်ကိုကိုတင်ပါတော့ရှင်းရပြန်လေမင်းကတော့ပန့်ကင်ညက်ပြန်ပုံကြီးကြည့်လို့ကမင်းကတရားများတမှုမှမရှိတာကိုကကြောက်နာမည်ပြောရတယ်မင်းကကိုနာမည်လေးတော့မပြောပြဘူးဟုတ်အာကျွန်တော်မှရှင်းတယ်မေးတရားပြီးတော့နာမည်တို့ဖုန်းနံပါတ်တို့ဆိုတာတယ်လီပက်တီမရှိရလို့လိုအပ်တာလေရှင်းနေကျွန်မကျွန်တော်အဲ့လိုလိုအပ်ဘာဖြစ်ကွာနာမည်သိထားတော့ပိုကောင်းတာပေါ့အဲ့ဆိုကျွန်မပြောပါလေပူဝီတေးတာပါသိရှိမှန်းလေတော့လေတောက်ပြီးရင်ရှင်းတော့ခွေးကိုခံပြီဒီပတ်စံပေါ်မှာရှင်းဖုန်းနံပါတ်ဒါမှမဟုတ်ဆက်သွယ်လို့ရမယ့်ခုခုရှင်းလိုက်ပြဿနာရှင်မေတော့ကြာเอาหรอเลยเมียเนี่ยแหละเออไอ้ซวนตัตติเนี่ยจม้าเนี่ยเตลิเปตติเนี่ยป้องซะไล่เลยရှင်เนี่ยสั่นเป็ดละมาว่ะจม้ามาเตียอ่ะอย่างเงี้ยไอ้อ่อဟုတ်ကဲ့ကျမအကြိုက်ဆုံးစာဆရာဦးဖေမြေရဲ့စိတ်ဤတက်တိစွာအဲ့စာရဲ့အနောက်မှာကျမနာမည်နဲ့ကွန်တက်လုပ်လို့ရမယ်တခုကိုရေးပေးလိုက်တယ်။မနေ့ထံကြာရင်ဒီစာကိုဟောင်းလန်းဆိုင်မှာလိုက်ရှာ ဒါဆိုလို့ရေဒီကောင်ခမ်းလာတယ်ဘောလားအေးဘောဘောဟေးအခြေအမြင့်မရှိတဲ့ဇကားတွေပြောပြီးအတိတ်ပဲမရှိတာတွေဆက်လုံနေမင်းတို့ကောင်တွေဘယ်တော့မှကြီးပေါ်မှာမဟုတ်ဘူးမင်းဘောလားမလွယ်ပါဘူးကွာကြီးစားထားဖို့သွားစိတ်ကူးနဲ့မင်းဖားကြီးမှာချက်မလောင်ရှင့်ရှိနေမှာပေါ့တိတ်တေချာတာပေါ့ကွာတိတ်တေချာလဲဆိုရင်အဲ့ဒါဘာလို့လဲဘသူရှိရပါလဲကွာဟိုတောက်တဲ့မှာပေါ့တစင်းအေးကွာ
လူပင်မန်းတော့ဘာမှဖြစ်ဘူးစန်ဒီယာခုဟာစိတ်ပင်မန်းတာမိမဲစဉ်းစားကြည့်လေချစ်သူနဲ့နှစ်ပတ်မှတစ်ခါရင်စုံလာတဲ့ကိစ္စကိုအချိန်ပြည့်ဝမပေးနိုင်ဘူးဟောတခွင်းတခွင်းကွယ်နဲ့သူစူးစမ်းရှာဖွေနေတယ်နေ့တော့ဖြစ်မှာပါဟာသူဟာလုံလုံအကြည့်ပါရဲ့ဟာထမင်းစားဖို့ဆိုပြီးတော့ခေါ်ငါလဲရှာကောထမင်းဝဲဟင်းပွဲရည်နဲ့အလုပ်ကိစ္စရှိလို့ဆိုပြီးထွက်သွားတယ်ကဲစဉ်းစားကြည့်စမ်းဘလောက်ဒေါသထွက်ဖို့ကောင်းလဲဆိုအေးအဲ့ဒါကတော့မင်းလေးတယောက်ကိုမညမတာခုချိန်မှတော့ဒီလိုဖြစ်နေနောက်ချိန်နေတော့မလွယ်ဘူးတော့မင်းမဟာမင်းအဲ့လိုတစ်ချိန်ချာကြီးလည်းပြောလို့မရဘူးလေကွာလူပေါ်ကြီးကကျင်းကျင်းလေးပါကွာတနေ့ကျရင်ပြန်တွေ့ရင်ပြန်တွေ့မော်ဒီကောင်ကိုစိတ်ပြောင်းရပါအောင်ပြောရတယ်ကွာဒီကောင်ကြီးအဲ့လိုတစ်ခါမှဖြစ်ဘူးလားမဟုတ်ဘူးကွာအေးကွာဒီကောင်မိမကိစ္စစိတ်ဝင်စားတဲ့ကောင်ကဒီတစ်ခါဘယ်လိုဖြစ်တော့မှမသိပါကွာမင်းပြောဖို့ဆိုရင်ရဆိုရင်ကိုကိုဆိုတဲ့ကောင်မလေးကတော်တော်မိမ့်ပါကွာနော်မိုက်တယ်ကွာတကယ်ကိုအလန်စားလေးဒီစင်းနေပြူတာလေတခြားစီပဲအမေရိကန်ရေခဲမုံနဲ့နှုတ်ရေးချောင်းပဲဒီစင်းလဲချောင်းရတယ်ကွာမင်းကဒီစင်းဆိုတဲ့တစ်ခါမှကောင်းမှာပြောအဲ့လိုလည်းမဟုတ်ပါဘူးကွာငါမျက်စိထဲမှာကိုကိုကဘယ်မိန်ကလေးမှရှင်လို့မရဘူးနှာနေတာကဲမင်းနဲ့အဲ့ဒီကိုဆိုလားတဆယ်ဆိုလားကောင်မလေးတွေးပါပြီတဲ့ကွာသူ့ဘေးမှာဘဲနေဆိုမင်းဘယ်လိုလုပ်မလဲအေးဟုတ်တယ်ကွာဒါလည်းရှိတာပဲမင်းပြောသလိုဒီတော့မိုက်တယ်ကွာသူ့ဘေးမှာဘဲတွေပါရှင့်ရှင့်နေမှာကွာဒါဆိုလည်းတဲခွဲမှာကွာအဲ့လိုလည်းဖြစ်ချင်မှဖြစ်မှာပေါ့ကွာငါကသဘောပြောတာပါအဲ့မင်းသူပြောတဲ့စာအုပ်ကိုတော့မရှာဘူးလားရှာရဲကွာမတွေ့ဘူးအဲ့ဆိုရင်ငါတို့ဝါရှာပေးလိုက်အောင်။ဘာကြီးအားပေးလိုက်ကြအောင်။ဘာပြောအားပေးမလဲကွာ။ဘယ်စီမမမသိတဲ့ပန်း။မင်းကတန်းတာနေ။ကိုဘေးမှာရှိတဲ့ဒဇင်ပန်းဆိုမင်းကမခံစားတတ်ဘူး။ဒဇင်ကတငယ်ချင်းတယောက်တည်းပို့လို့မရပါဘူးကွာ။ပြီးတော့ဒဇင်မျက်နှာကိုမြင်ငါကြွက်တကောင်ဝဲမြင်နေတာပေါ့။ဒဇင်ကမေးပေါ့အလုံးလားတော့အတော်ခံစားပါတော့ကွာ။ဟဲ့ဟိုဘောရာဖီယာတတ်တတ်ဟာဖီယာတတ်တတ်နော်။မင်းတို့လည်းငါ့အဖိုးကြီးလိုပဲငါ့ကိုသစင်နဲ့ပဲဝိုင်းလှော်နေတော့တာပဲမဟုတ်ပါဘူးကွာမြေရာတွေမြေဇက်လမ်းကိုတွေးကြည့်ပြီးတော့ပြန်ပန်းတော့ပါကွာကြိုက်ဘာလို့လဲရမှာလဲမလဲနိုင်ပါဘူးလဲပါဟာမလဲဟုတ်ဟာငါကြိုက်လို့ဝယ်ထားတာမလဲငါလူမာနော်လူဲလူကြည့်ပါလားငါလူမာနော်လူဲလူကြည့်ပါလားဒါငါကြိုက်လို့ဝယ်ထားတဲ့ဟာဘာလို့ပေးရမှာလူမဲလူမဲတော့ဟာဘယ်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 လူမဲဘာဖြစ်နေရလဲမကွာတစီသူမဟုတ်နဲ့ငါမဟုတ်နဲ့လဲစားမယ်ဆိုတော့မလဲမလို့ဘာဘာလို့လဲရမှာလဲမကြိုက်တာနဲ့လည်းသွားဝယ်စားပါကြာမှာတစီငါတောင်းတော့မပေးနဲ့တရားတောင်းတော့ပေးရဲ့ဟာမင်းနဲ့တီဟာပဲတူမဲ့ကွာမင်းကလည်းသိတဲ့အတိုင်းပဲရုပ်ရက်ကအမြဲငယ်ကြည့်ကြတီဟာတစ်ခါလေးမှစားမင်းကငါ့ကိုကြည့်ကြတာမင်းကကြောက်ရတယ်ကွာအဲ့လိုညာဖြစ်နေမယ်ဆိုတော့တွေ့နေတိုင်းနာမည်ကြည့်ရတာ။ဘယ်ကဘူကစီးရမှာလဲ။လိုဝဲစီးနေစီးရပါ။တေးရ။ငါစီးမနေချင်တယ်မှာ။စကိတ်လည်းမစီးဘဲနဲ့ငါနောက်တော့ကောင်းကောင်းရှောက်လိုက်များ။ကြည့်မရတော့စီး။အဲ့ဆိုငါစီးပြ။เนี่ยสเก็ตบอร์ดเราไม่ตัดไหนมั้ยเนี่ยเปียสเก็ตซีบ่เอามั้ยเนี่ยฮะงามไม่ซีได้ด้วยห่ามันเต็มไปหมดอ่ะดีหายาตะหน้าไปว่ะงาไว้มีตีนไปเลยอ่ะอ่ะไอ้พี่อ่ะล่ะท่านท่านยอOne, two, three!
去吧，边。好。哪去吧？我哪去了？快点了。哪去吧？喂，奶奶外婆忙了。妈咪，你干嘛还妈咪抱？孩子们，你干ဒီကနေ့တော့ဆီရမလားတရားနဲ့မဆိုင်ပါဘူးတမီးကတမီးစီးနဲ့ချော်လဲတာပါတရားတော့မစီးဖို့တားသေးရဲ့ဘလေးတောင်စီးချက်ရောင်းနေမှကြည့်ပါနေစမ်းပါဦးအမေကြီးပြစီဦးတမီးရဲ့အာလာတမီးစကားကြည့်ပါပဲလားတမီးကိုကြောက်နေလားလားကြည့်ရောက်ဖြစ်နေတော့မသိဟာလိုက်မဟုတ်တာဒါတိုက်တယ်လီစားမေးဆိုတာဘုရားဟောခဲ့တဲ့မင်္ဂလာတရားအခုငါတို့ကကုကြော်ထိုက်တဲ့နှစ်ဆသုံးဆချမ်းသာတယ်ဆိုတာမိမအမှုနှစ်ကုကြော်ထိုက်ချမ်းသာလာတာသူ့ရဲ့အစွမ်းအစသူ့ရဲ့ကြိုးစားအားထုတ်မှုကြောင့်ကွာကုကြော်ထိုက်လို့စိတ်ကျွန်တော်တော့မကြိုက်ပါဘူးကထပေးလို့နှစ်ဆရတဲ့ဘက်ကိုလုပ်တာလောဘကြီးရမတရားပါဘူးတခုပေးလို့နှစ်ခုရတဲ့အလုပ်မျိုးကိုမှရွေးလောက်တာသူ့ရဲ့ဇယက်ဘာတရားလဲလို့ကိုပြောလိုက်တော့ဒီပုံမှာမတရားမလို့စီးရှိတယ်အလုပ်တစ်ခုကိုချပြီးတုတ်ပိုင်မှလုပ်တယ်ဘာလို့လဲတော့ဟာဘာလို့ဒီလိုလဲအခုသူ့သားတီဟောက်တော့သူ့ချီရနင်းနိုင်အောင်တဖြည်းဖြည်းချင်းပုံသွင်းနေတယ်သူ့ချေရောင်းနင်းလာမနင်းလာတော့မသိဘူး။ကျမမြင်တာကတော့လေလက်ရလက်ရနဲ့တွားနေတာကိုပဲမြင်တယ်။ဟာအဲ့ဒါတော့တီဟာလူငယ်ဘူးကွာ။လူငယ်ဆိုတာလူငယ်စရာရှိရ။အဲ့တော့မှလောကကိုလူငယ်လူငယ်လေးစမ်းတက်တဲ့အတွေ့လေးတွေးနိုင်တယ်။အဲ့ဒီအတွေ့အကြုံကတကယ်ကိုယ့်ဘဝကိုတီထောင်နိုင်တဲ့အရွယ်ရောင်အသုံးဝင်လာမှာ။အေးလွဲမားတဲ့အတွေ့အကြုံနဲ့လမ်းမှာရောက်မတော့ဖိသိမ်းရမှာလို့လူကြီးရဲ့တောင်းပေါ့ကွာ။ပြတော့ဒီကလေးမှာငါသဘောကျတဲ့ဇယိုက်ကလေးကသူ့မှာတခုရှိရင်တဝက်ကိုသူများကိုခွဲပေးခြင်းနဲ့စိတ်ကလေးပဲကျမလည်းလကားသက်သက်ရှောက်ပြောနေမှာပေါ့ရှင်သမီးလေးရှည်ရွက်အတွက်ကိုပြောတာပါရှင်ကိုကျော်ထိုင်လူလူသားမျိုးကဒုတဲ့ပြောတာဒါရှင်အခုလည်းနှစ်ဦးနှစ်ပတ်အကျိုးရှိလို့သူ့သမီးလေးကမ်းလာတာအကျိုးရှိတာရှိတာတော့မသိဘူးကျမတို့ရဲ့သမီးလေးကလေသီဟာရှိဝင်တော့အခုမင်းနဲ့ငါနဲ့တအိမ်နဲ့အတူနေပြီမျက်နှာချင်းဆိုင်တွေ့ဖို့ချင်ရှာတယ်ဒါမှမဟုတ်ငါမင်းကိုပြန်မထားဘူးလိလာနေတာအေးအခုတော့အချိန်တန်းပြီ
နော်လိုင်ရလိုင်ရလုံနေတဲ့အလုပ်တွေရက်ဖို့ချိန်တန်ပြီချင်းချင်းပြောမယ်ကွာမင်းငါအလုပ်တွေကိုလေ့လာပြီးရင်ကိုသားမင်းရဲ့သမီးဒဇင်နဲ့ငါလက်ထပ်ပေးမယ်တော့အဲ့လိုမပြောစေနော်မင်းကငါညင်းကိုပြောနေတာမဟုတ်ဘူးလိုက်နာဖို့စီစဉ်နေတာမဟုတ်ဘူးလို့ပြောအမဟုတ်အတိတ်မှာလားမရှိပါဘူးဗျာကျွန်တော်ကျောင်းလွတ်လွတ်လပ်လပ်နေကျင်သေးတယ်။ဒီမတီဟာထိုက်ဆိုတဲ့ကောင်လေးအတိတ်ပဲမရှိရဘူး၊ကျိုးမရှိရဘူး၊ဘတ်တော့မလို့ဘူး။ဒီစင်ကိုလက်ထပ်မယ်။ကျွန်တော်လည်းအဖေကိုပြတ်ပြီ။ကျွန်တော်ဒီစင်ကိုလုံးဝလက်မထပ်ဘူး။ဒါကျွန်တော်အဖေကိုစော်ကားနေတော့ကျွန်တော်လွတ်လပ်တော့မယ်။မင်းကမင်းကငါ့ကိုအပြတ်ပြောပါတော့မင်းကငါ့ကိုရှင်းရှင်းပဲပြောမယ်။ဒီစင်ကိုလက်ထပ်ရင်လက်ထပ်လက်ထပ်မယ်ကိုနီးကူချင်စင်ကောမင်းတစင်းကိုလက်ထပ်မလားငါရဲ့အခုချင်ဆင်းသွားမလားခိုက်ရှင်တေချာတဲ့အလုပ်ကိုဘတ်တော့မလုပ်ဘူးမင်းဘဝကိုလည်းမရေမရာနဲ့အဆုံးသတ်သွားတော့ငါမလိုချင်ဘူးမင်းတစင်းကိုလက်ထပ်ပါအေးဆင်းသွားကျွန်တော်ဘဝနဲ့ဆိုင်တဲ့ကိစ္စမှာကျွန်တော်ရဲရဲတင်းတင်းပဲဆိုပြတယ်ကျွန်တော်ခုပဲနေပါစေ။ကောင်းတယ်။ချစ်။တောင်းတယ်Thank you.
ไม่ได้ไม่ได้ยากมากเลยเนาะเสียเสียกันแล้วอยู่มีเราอยากกันมาเองเลยเนาะเสียเสียกันเลยเนาะอ๋อคุณสารน้องเลยมาดูเลยเนี่ยทุกคนเนี่ยว่าตัวมวยสามีเนี่ยจะเอาอยู่มีเราอยากได้มาเอาเดี๋ยวกงยงเราพี่ว่าอยากกันทำไมเลยเอ็งมาทักกันยังเจ้าตัวน้องอยากทำอ๋อสุดเอ็งมวยสามีเนี่ยต้องมาสู้กันเลยเนาะได้เลยไปกันเลยไอ้เจ้าท้องโบสุดเลยตัวยาวเปลี่ยนยาวเลยยาวเลยยาวก่อน ไม่好过吧，不要了。啊，没啊，没事，没事，我遇到那个了。我这么的事吧，我有问问我，阿龙在啥子？我回欧那边了，多阿伟吧。哎，我问他干的嘛，转来了。我一问你吃来的吧，这修的这月头不修多阿伟呗？哈，你阿爸笑一个话，这是阿伟哇？阿笑好不笑？这真笑。这是我阿哈电话不接，我都阿奶。 你妈现在没有不要来的。我刚没有问你。你要把给啥我来下的呀？俺没有，我说来的。哦，你让俺陪来陪的。叫什么？你弄的要把我，俺把人家太傻家伙嘛。啊？俺老没把我，俺那个所有的嘛。你什么？你哪样的呀？你这家里老别骗人。 把路骗完了。那这老骗人嘛，也许叫我们老人嘛。不是，俺 face studio 嘛，多少人？你也是有啊，谁敲谁啊？啊，越来越厉害哈。越厉害，马路边上，那你有印第来过没？哦嘛，俺印第没有那么多票嘞，啊，俺多万么票，多万么票。他说你们家哪能么票呢？你昨天也说了，俺来看。不是，你这个票了。 我今天在那录一遍嘛，没有，想到嘛，你这个来嘛，再讲一个，不要了，不要了，差不多了。
င်ကူညီပေးတဲ့အမေနဲ့ဟဲ့အဲ့ဒါနဲ့ဖုံးပိတ်တာနဲ့ဘာဆိုင်လို့တော့ဟဲ့ညတိဟောက်ပဲဦးစားပေးနေဟောတိဟောက်တော့ပဲညစဉ်းစားနေနော်ညတိတဲ့တိထားအဲ့ဒီကောက်လေညအလိုလိုက်လို့ညပေါ်မှာအနိုင်ယူနေတာအဲ့လိုမျိုးလေအမေကသိတယ်နော်你是谁的嘛？说的打你上嘛？你是谁的嘛？说的，俺们要么丢了啊？怎么的？对呀，丢完了没嘛？你得拿回去。不呀，股票没吧？对呀，咱们有南京人说，没，咱们管完，都我小妹姐。他们今天干啥了？咱们找妈妈嘞。干嘛没嘛？你那是在家里吗？ငါကဘာမှတခါပြေးနေလေပါစေလေလေနော်ဘူးတာဖာဖာတဲ့ကလေအတိုင်ဖက်ကိုညှိနေတာပဲဟဲ့တီဟာတီဟာဟဲ့တီဟာဟာမြန်ထောက်လို့ကွာမင်းနေရှိနေပြီကျောင်းမကိစ္စမင်းဘယ်လိုရှိုင်းကျောင်းမကိစ္စလေကွာအေးငါလည်းအသိရှင်ညာကွာဒီကောင်ညဘယ်စင်ဘယ်လိုပြန်လာပြီအခိုင်အောင်ဝင်အဲ့ဒီမှမသိပါဘူးကွာဒီနေ့ကစပြီးငါ့ရဲ့ strategy ကိုပြောင်းလုပ်မယ်ဟာဘာလို့ကငါမင်းကိုမင်းညာကျောင်းမကိစ္စလေကွာ no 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 မင်းတော့လေကွာမနေ့စောစောစစ်စစ်မှာအဲ့ဒီ PC ခွေးလေးကျောင်းမလေးကြောင့်ငါမပြောချင်ဘူးမပြောချင်တာကိုကိုโอเคนะเฮ้ยกูก็ได้ปัดแล้วเนี่ยเอาไปเอาเลยนะเฮ้ยมาจิมาเฮ้ยมาจิมาเฉยๆโหว่าไม่ใช่ว่าจะไม่ใช่ว่าไอ้พวกเนี่ยเข้าไปมาซะเลยเนี่ยเอาเลยเนี่ยอ่ะไอ้นั่นแหละพอเนี่ยกูก็ไอ้นี่ไม่ได้หรอกกูเหลือเยอะกว่าจั่วไปแล้วฉิมรู้ลาเชิญเลยไปอ่ะปกติแล้วมันไม่ห่มอ่ะครับအမေပန်းနဲ့ကွာရေတော့မှတ်တက်ချက်တက်တက်ဘာလုပ်ကြလဲ။ဘာညာပြန်ကြောက်တော့လို့ကွာ။ဟမ်ကြောက်။ဟုတ်ဟုတ်ကဲ့ကွာ။ညာဘာမှဘလို့ထွက်ကြမသိပါဘူးကွာ။ဘာလဲအိမ်ပြန်ရောက်လို့ကြည်လဲကြည်ရမတွေ့တော့ဘူး။ဟမ်။အဲ့ဒါဆိုရင်အိမ်ပြေးဒုက္ခတယ်လေမောင်တီဟာအတွက်တကယ်ချင်းနေအောင်လုံးဝိုင်းထောက်ပံ့ထားရရန်မုံငွေဘုံတွေကမင်းတွဲယူလိုက်ကွာ။နေပါစေကွာ။မင်းလည်းအခုလောလောဆယ်ဒုက္ခရောက်လဲ။ရပါလား။ဟာဘာမှမဖြစ်ပါဘူးကွာ။အော်မင်းကိုကိုနဲ့ပတ်သက်ပြီးပြောင်းမယ်ဆိုပြောပါတယ်ကွာအဲ့ဒါဒီလိုကွာငါကိုကိုဒီလိုမျိုးလိုက်ရှာမနေတော့ကိုကိုစာအုပ်အဟောင်းတန်းမှာရောင်းခဲ့တဲ့ဆရာဖေမြင့်ရဲ့စိတ်အစွမ်းတတ္တိများဆိုတဲ့စာအုပ်ကိုငါလိုက်ရှာဝယ်မယ်ကွာအေးအဲ့ဒီစီစဉ်ကောင်းတယ်နော်ဒီဟုတ်တယ်အဲ့ဒီစီစဉ်ကောင်းတယ်အေးအဲ့တော့လောလောဆယ်ငါဘိုက်ထဲကိုအစာတစ်ခုခုဖြည့်လိုက်မယ်အစီစဉ်ကိုအရင်ဆုံးဆွဲလိုက်မယ်ဟုတ်ပြီနော်ဟုတ်တယ်ဘိုက်Thank you.
哦，不叫他，他那是谁呀？别他把这说完了，不能弄假的。大佬，大伯伯，大同你没有家吗？大没有事，其他的别谈了，别不叫他。真话哩，这地位没起来，老古，真话古代人没老古，都庙里不多少张开。啊，古话都不话的，一起来看看那妖女路边。没好地位里边，龙爷说了，龙爷路边对嘛不好叫他。哈，就俺那来嘛看呐，都也送下这个，都也不话个老几，就就那个来说了，地样路，就老对面落他了。我看你有伤心的，等你见到时间差了，带我去讲讲我要变个文拉这样嘛。见到用完那边，我叫他个，如果多吃一碗卤蛋的时候，见到肉面面的，他还没隔离的快要嘛，速度飙了那边。对嘛？都靠地嘛，都靠压到看啥来嘛那边。他还没地下个，都靠到的嘛，飙你的声音那边。哈哈，对嘛？哎，你讲就没他来哒。ที่ก็มาบลาขันนายชื่อเลยสระจันทร์อติโซเกี่ยวกับขมิ้นพี่อดุลมีพิลาเรศูนย์ดาวจันทร์มาชากว่าดีสิเอร่าจังจันทร์อุจจาระกุลเลซานี่อะไรแบบนี้อุจจาระกับเพลลูกกับเพลลูกตัดได้ยาลูกได้สระจันทร์ตีนี่อะไรแบบนี้เฮ้ยเราเลี้ยงตีบ่าวเนี่ยThank you.
တွေးနေရပါတယ်ဆိုလဲဟာခုတော့ဖြစ်သေးတယ်ကွာအောင်ရင်ဆန်းတန်းဆိုရဲကျေစုလေးပုံမင်းလေးကလို့ဖြစ်နေတော့ဘာမှသွားနေတာကိုသူရင်းကသူ့လုံးနဲ့သူမပြီးမှမရှိသူ့မိအောင်နှိမ့်ဆက်အဲ့တော့လည်းဟောမှမထင်ပါဘူးကွာမောင်ထားလိုက်တော့ပါဘာ။ငါတို့တင်နေချင်းရင်းဖို့ကြည့်ရတယ်ကျွတ်မှာ။မင်းရဲ့ကိုကိုကျမတကယ်မြောက်နော်။ရိုးရိုးမြောက်လို့ခြေဖို့ဆောင်လက်ဖို့ဆောင်ခြေမြောက်။လွန်လာပြီနော်လွန်လာပြီနော်။ဒါနဲ့တင်လို့ရှိရင်ရှင်းမှတ်တယ်ပါစေ။နောက်ပြန်လျှောက်ပြီး၆ကားဆောင်စီ။၆ကားပေါက်ဆုပ်ပါရော။၆ကားဆောင်။ချိကားဆောင်ပါရော။ချိကားဆောင်What do you know? Hey, I'm going to go.
တရားကိုရီမထားဘူးဟမ်ဒီမှာမင်းနဲ့တစင်နဲ့စိတ်ဆက်ကြောင်းလို့မကိစ္စငါအားလုံးစီစဉ်ခဲ့ပြီဒီကိစ္စရတဲ့နေကြရင်ဒီကမ္ဘာကတော့သူစိတ်နေတဲ့ Central Hotel ကိုဖြေရွေးခဲ့တယ်အဖေကကျွန်တော်ဆန်တော့တော့ဘာမှမပြောတော့ဘူးဗျာမင်းဆန်တော့ဖြေပြီးလို့မိကြီးတွေကိုပြန်တက်လာကြတဲ့အဖေဆန်တော့သဘောတူတက်တော့မဟုတ်ဘူးလားဒီမှာသာဖေနဲ့သားနဲ့ကြားမှာမလိုလားအပ်တဲ့လူမှုရေးကိစ္စတွေကိုဖြေဖြစ်မခံနိုင်ဘူးရွှေရွှေချင်းထပ်မှမြတ်တယ်တဲ့ဟမ်အဖေစီးစိန်နဲ့ကိုလှမင်းတို့စီးစိန်နှစ်ခုပေါင်းလိုက်လို့ရှိရင်မင်းတို့ဘဝရပိုးပြီးမြင်မှမတော့ဘူးဟမ်သာအဲ့ဒါကြောင့်သားရဲ့အဖေကကျွန်တော်ဆန်တော့တော့ဘာမှမပြောတော့ဘူးဗျာ။မင်းဆန်တော့ဖြေပြီးလို့ပြေးတာ။မင်းကြီးတွေကိုပြန်တက်လာကြတဲ့အဖေဆန်တော့သဘောတူတူတက်တော့မဟုတ်ဘူးလား။ဒီမှာသာဖေနဲ့သားနဲ့ကြားမှာမလိုလားအပ်တဲ့လူမှုရေးကိစ္စတွေကိုဖြေဖြစ်မခံနိုင်ဘူး။ရွှေရွှေချင်းထပ်မှမြတ်တယ်တဲ့။ဟမ်။အဖေစီးစိန်နဲ့ကိုလှမင်းတို့စီးစိန်နှစ်ခုပေါင်းလိုက်လို့ရှိရင်မင်းတို့ဘဝရပိုးပြီးမြင်မှမတော့ဘူး။ဟမ်အဲ့ဒါကြောင့်တားရပြီလားကိစ္စကိစ္စနဲ့စီစဉ်လိုက်ပြန်ပြီပါချောင်းမင်းတို့တားသမီးတွေကြောက်လာမိပါလေစိတ်ချင်းရတာကွာဘာသူမှမရှိကြဘူးကနေရာငါတို့ဆိုအများနဲ့ထင်လို့ရပဲနေရာငါတို့ဆိုဘယ်လိုလုပ်မလဲနေရာလေတော့ကြာစီတော့တော့ပါดูอ่ะไปล่ะเซ็นไปล่ะฮะอ้าวเสียอีบาล่ะถ้าสมมุติว่ากูโก้สาวก็มิสซี่ก็ยောက်เนี่ยป่ะเอ้กว่าถ้าแม้งาบ้ามาลงไม่ย่าတော့งาไอ้โฟนนัมเบอร์กูเซ็ตจิแล้วโกโก้ไอ้มาไม่ရှိတော့อูแหละเปียงทอดดิอ้าวเมพิกก็ซู้ไล่แล้วกว่าเอ้ดิกว่าปูซู้ด่าโกโก้เปียงทอดไอ้เลขสาวตรุไม่ตีด่าเว้ยไอ้มากวนเซ็ตเป็ดทอดด่าป่ะกว่างาเลยดิโฟนนัมเบอร์กูตรุไปทาแกอาจารย์ทุษิญเปลี่ยนเซ็ตบาลูกเมพิกก็ซู้ไล่ด่ากว่ากูอะแท้ๆไล่ชาเนี่ยสาวกูย่าเปลี่ยนแล้วလာစားပြောက်သွားပြန်ပြီလေကွာပြီးတော့အခုအားလုံးထပ်ပို့ပြီးဆိုတာငါ့ဘူရငါ့ကိုတစင်နဲ့စိတ်ဆက်ကိုအားလုံးစီစဉ်ပြီးသွားပြီဟင်အဲ့ဒါအဲ့တော့ဘာမှတတ်နိုင်တော့ဘူးကွာကိုကိုလည်းရှာလို့မှမတွေ့တာပြီးတော့ငါ့ဘူရလည်းငါ့ကိုမလှုပ်နိုင်အောင်အပိုင်ချီထားတာကွာအခုတော့ငါဖိတ်စာသွားယူနေတယ်မင်းစီဝင်လာတာဟန်ကြီးကတင်းမတင်းမအနောက်ကြောင့်ဒီမျိုးရင့်နေဝင်လာအေးရလက်တော့ပဲပြောင်းငါ့စီလာလဲကွာဒီတော့ဟောငါလာခဲ့ပါမယ်။ကဲကဲမိလေးလေးတော့ကော
မင်းသူနားလာတယ်မလားဒီယောက်ျားလေးတော်မတော်မသိဘူးအင်ကြီးရွေးရအောင်အရန်တော်တယ်တကယ်နေနဲ့အဲ့ဒီအင်ကြီးအရန်လိုက်တာပဲမဲငါအင်ကြီးတွေလည်းတော်ပါတယ်ယောက်ျားလေးလည်းတော်တယ်တိရမဟုတ်လားဒါသာတဲ့အားလုံးတော်ပါခဲ့ပါခဲ့ပါတော်ရကိစ္စခဏတော့ဒီခမတော့ဖုန်းဆက်ရအောင်မလားခမကိစ္စမနေ့ကဆက်တွေ့ပြီးသွားပြီအခုမပြတ်သေးတာဖိဆာကိစ္စဟမ်ဖိဆာကိစ္စအခုရှင်မပြီးသေးဘူးလားတကောက်ပါပဲဆက်ဆက်ပေါ်ရဆတော့တယ်မပြီးသေးရမှာပါအချိန်မှားသွားလို့ပါညတီဟာလည်းတစေရဲ့ပော့ပော့ပော့တာမဟုတ်ပါဘူးကွန်ပျူတာဆိုင်မှားသွားတာဆယ်နိုင်နဲ့တနိုင်မှားသွားတာဒီဟာပော့ဒီဟာပိုရောင်းနေတာတော်ဘူးကအရေးကြီးရဲ့ကောင်မအေးပါရဲ့ငါသိပါတယ်ပြီးရင်ငါတရားစီဖုံးဆက်မှာလေလေပူရလိုက်တော့ညနေမိစုလိုခေါ်မှာမိဖို့လိုပဲခေါ်ဖို့ကောင်းကောင်မတော့ငါသူများပြောငွေထားမဟုတ်ဘူးနော်စိတ်မဆိုးပါနဲ့ကောင်မရဲ့ငါတို့ကအေးတာမဟုတ်ပါဘူးအခုခါလူရင်းနေပဲဆိုတော့အနာနီးမှဖိတ်လဲရတာမဟုတ်ပါမိမိစုရလဲစိတ်ကြီးပဲကောင်မအမျိုးမျိုးမိဖို့ခေါ်လိုက်မိမိစုခေါ်လိုက်တယ်นี่โอเลลิตีหาเลยตะซินขอไล่ตะซินขอไล่ขึ้นเลยนะอามาสอยนะบาริชอบอยู่นะบ่ต้องพูดนี่บ่ต้องพูดนี่တငယ်ချင်းတွေလိုပဲနေကြရအောင်တစင်ဟာငါတောင်းပန်ပါလေဟာမဖြစ်နိုင်တာဒီရတယ်ငါခလေးစားနေမဟုတ်ဘူးဟာနင်ပြောသမျှငါခံမမယ်ငါဘက်ကဘာမှအကြောင်းပြချက်ခိုင်ခိုင်လုံလုံမရှိပါဘူးဟာအကြောင်းပြချက်ခိုင်လုံမရှိဘဲနဲ့တော့နင်ငါ့ဘော်ရဲဆက်လိုက်တာဒီရရနင်နဲ့ငါနဲ့ကြားမှာတနေ့ဒီလိုဖြစ်လာမယ်ဆိုတော့ငါအစိုးရကြတဲ့ကြိုသိလိသားပါမနေ့မညာချင်ဘူးနေငါ့ဘောမှာဘလောက်ထိကောင်းခဲ့တယ်ဆိုတော့ငါသိပါတယ်ကိုကိုသာမရှိခဲ့ဘူးဆိုရင်နေငါ့အတွက်အကောင်းဆုံးဖော်မမယ်ဟာတော်ဟာဒီရယ်အဲ့ဒါငါမကြားချင်ဘူးနေအဲ့ဒါကြိုသိနေလို့ဖိတ်စာပြန်ပြရလို့အကြောင်းပြပြီရဲဆွဲနေခဲ့မှာမဟုတ်လားအေးဖိတ်စာရငါးစီမှာငါနောင်တော့မရချင်ဘူးဟာတော်တယ်လည်းငါတောင်းတာမရစေချင်ဘူး။ဒီအပတ်တည်းငါမှနောင်တော့ဆိုဘယ်တော့မှမရှိဘူး။ဒီတော့အလုပ်ရှင်ဘုန်းနေလေးပါငါထင်ထားခဲ့ဘူး။အခုကမစိတ်မကောင်းပါဘူး။ဒီကိစ္စကနေကောင်းခြင်းမှဖြစ်မှာမဟုတ်ဘူး။တနေ့အားလုံးနေသားစရာဖြစ်သွားပြီဆိုရင်နေငါ့ကိုနားလည်လာမှာပါ။ငါမင်းမေငါဒီဘက်ကိုဖြတ်သိမ်းမေနင်းစိတ်ချမ်းသာမှာစိတ်ချမ်းသာမှာလားဆိုတဲ့အမေကို
ngan san bia se ta sin ba lo le nin na ngan ne ga tang nge chin doi ai ri tang nge chin so le a mat taw nin na ngan ne cha ma tat tat long ti ni se chin ne phit ti mu a te ta khu twa ne pyat taw mu ta khu nga a sa ma thu bia sin ne ta sin kaung mi le nes sa na da nga lai yo bi yo နေစက်ကမှဒီပွဲကိုမေးလိုက်တော့ငါဘက်ကငါပြိမာတွေတော့တာဝန်ယူတယ်ခိစားမျိုးရသေးဘူးဆိုတော့ငါ့အပ်ပစ်ကိုရှိတော့ဒီကငါ့ခိစားတစားလုံးတော့ပေးဘူးငါဘွားရဲ့အမရုပ်ကလေးအနေနဲ့အမတရားတော့မသိဘူးကိုယ်ဆရာပစ္စည်းတခုနေပါတယ်ဖတ်ချင်လို့ပသူဟိုနေကကျွန်တော်အေလာတော့အိမ်မှာဖုန်းမိကြံခဲ့တယ်ခင်ဗျဟုတ်ဟုတ်လားအဆူလို့ရှိရင်လေခုတုံးစီကိုဆက်တယ်လို့ရမယ်နေရာရှိလာရင်ကျမအရန်အရေးကြီးနေလို့ပါဘယ်လိုပြောရမလဲကျမအခုတို့အရန်တွေးကြနေရဲ့အင်းဒီချိန်ဆိုလို့ရှိရင်တော့သူရေပေါ်ဟိုတယ်ကခန်းမှာရှိနေမယ်လားတူတယ်အစီအစဉ်ကတနားကြီးစတော့မှာရှဲဟုတ်တယ်တရားလို့ဒီနေ့ပဲစိတ်ဆက်ပွဲရှိရတယ်